ရိုနယ်ဒိုကမ္ဘာဖလားရသွားမှာကိုအင်္ဂါမိမအထက်ကြောက်နေကြတဲ့အသင်းဖန်၃သင်းနံပါတ်1ဖီဗာသားဖန်စီရိုနယ်ဒိုကမ္ဘာဖလားရရှိသွားတာနဲ့သူတို့ရဲ့အိုက်ဒေါ်ထက်တာသွားပြီလို့ပြောလို့ရပါတယ်။ငါအိုက်ဒေါ်မှာလည်းကမ္ဘာဖလားရှိတာပဲစီရိုနယ်ဒိုရရှိမှဒန်းတူပဲရှိမှလေလို့ထင်ရင်ဖီဗာသားပရိသတ်တွေအနေနဲ့လုံးဝကိုအမာကြီးမှားသွားပါလိမ့်မယ်။ဖီဗာရဲ့သားတွေဟာကမ္ဘာဖလားကိုပင်နယ်တီတွေဒိုင်းအကူကြီးတွေနဲ့ရယူခဲ့တာပါ။ဒါကြောင့်စစ်စစ်မှန်မှန်ရရှိတယ်လို့ဘယ်သူမှမသတ်မှတ်ပေးပါဘူး။ဒါကြောင့်ပဲဘရာဇီးအသင်းရဲ့တိုက်စစ်မှုရိုဒီဂိုကဖီဗာသားရဲ့ငါတို့ကကမ္ဘာချန်ပီယံတွေလေးစားမှုရှိစားမှဆိုတဲ့စကားကိုမင်းတို့ဘယ်လိုပုံစံမျိုးနဲ့ဘသူအကူကြီးနဲ့ရယူထားတယ်ဆိုတာမင်းမဲသိမှာပေါ့ဆိုပြီးတော့တုံ့ပြန်ခဲ့တာလေးဖြစ်ပါတယ်။ဒါကြောင့်ပဲသူတို့အိုက်ဒေါ်ကမစစ်မှန်တဲ့နီလန်းနဲ့ရယူထားခဲ့တဲ့ကမ္ဘာဖလားမှုရိုနယ်ဒိုရဲ့စစ်စစ်မှန်မှန်ကမ္ဘာဖလားရသွားမှာကိုအင်္ဂါမိမထပ်ပို့ပြီးတော့ကြောက်နေခဲ့တာလေးဖြစ်ပါတယ်။နံပါတ်1စပိန်ငမွဲဖန်များစပိန်ငမွဲဖန်တွေကလည်းဖီဗာသားပရိသတ်တွေဆိုပေမဲ့အားလုံးကိုတော့ဝလုံးရှည်နဲ့ပတ်သိမ်းပြလို့မရပါဘူးဒီအသင်းဟာစီရိုနယ်ဒိုရဲ့အောင်မြင်စပိန်တတိအသင်းရဲ့ပြိုင်ဘက်ဖြစ်တာကြောင့်စပိန်တတိအသင်းရဲ့ကစားသမားတွေကိုကမ္ဘာဖလားရရှိပြီးအောင်မြင်သွားမှာကိုကြောက်ကြတာစမ်းကြဲတဲ့အရာတခုတော့မဟုတ်ပါဘူးနံပါတ်3ဖီဗာဥက္ကဋ္ဌဖီဗာအုပ်ကြီးကတော့ဘသူရဲ့ဖေဖေကြီးလဲဆိုတာအားလုံးလည်းသိကြမှာပါသူ့ရဲ့သားတော်မောင်ရဲ့ပြိုင်ဘက်ကိုမရစေချင်တာကလည်းသဘာဝကြတော့ပါလေနောက်ထပ်ဘယ်အသင်းပရိသတ်တွေကများရိုနယ်ဒိုကိုကမ္ဘာဖလားမရစေချင်ကြလဲဆိုတာအောက်ကကွန်မန့်မှာမှတ်ချက်ပေးခဲ့ကြပါဦးခင်ဗျအဆုံးထိနားဆင်အားပေးခဲ့ကြတဲ့ပရိသတ်တယောက်ချင်းတွေကိုကျေးဇူးထူးပဲတင်ရှိပါတယ်ခင်ဗျာ